အဲ့ဒီဆိုတော့ကျွန်တော်တို့ရတဲ့ဒီရခိုင်ပြည်နယ်ကရတဲ့ gas တွေကရတဲ့ပတ်စံတွေအကုန်လုံးကခင်ဗျားတို့ကလားခတ်တဲ့ရေကလားပင်စည်းတာနဲ့ပြန်ကုန်လို့လည်းရခိုင်ပြည်နယ်ကထွက်တဲ့ gas ကရတဲ့ပတ်စံတွေအကုန်လုံးကအခုဆိုရင်အေးအေးကိုပြန်တိုက်နေရတာနေမှာအဲ့ဒီမှာလက်နက်လက်နက်တွေသုံးချမှုတွေပါကြောင့်ပြန်ကုန်လာဖြစ်တဲ့ပြဿနာမျိုးဘယ်တော့မှမဆုံးတဲ့ပြဿနာကိုရှောင်နေတာဖြစ်တဲ့အဲ့တော့ခင်ဗျားတို့ရခိုင်ပြည်သူတွေအားလုံးတံဝေကရကြပါစိညာနေရှိကြပါမြကန်းမျိုးချစ်တယ်လေရလုံးတွေပွင့်လာကြပါဆိုရင်ကျွန်တော်ကတော့ပြောချင်တယ်เนาะအားကြောင့်မလို့ဒါကအခုရခိုင်ပြည်နယ်ချင်းနေကြာကြနေပြီရခိုင်ပြည်တောင်ပိုင်းထိပါစင်ပြီးဆက်တောက်လာမယ်ဒီနေရာမှာလဲအဲဘယ်လိုဟောမလဲဆိုလို့ရှိရင်ကျွန်တော်တို့နတ်ဆကောက်ပြောချင်တာကလည်းနတ်ဆကဘက်ကစီရေးစစ်စင်မှုတွေလုတ်ပုံလုံကြီးတွေအားလုံးကကိုလုတ်တဲ့လုတ်တွေကကိုကိုပြန်ပတ်တဲ့အလုပ်လို့ဆိုတော့မကောင်းသေးဘူးဗျအခုထားပါတော့ပြောပါဦးအင်တာနက်မှာ Facebook သုံးလို့မရဘူးသူများတို့ Facebook ကို Facebook ကြိုးစားတယ် VPN နဲ့ခံလို့ရတယ်ခင်ဗျားတို့အောင်မြင်လားမအောင်မြင်ဘူးမအောင်မြင်တဲ့လူကိုခင်ဗျားတို့ဘာကြောင့်မို့လို့ဆက်လက်လုပ်ဘူးခင်ဗျားတို့ဒီ Facebook ကို Internet ပေါ်နေပြီးတော့ကြောက်စီခြင်းတယ်အဲ့ဒီရွေးချယ်တဲ့ခင်ဗျားတို့ Facebook ကိုတင်းကျက်တယ်အဲ့ဒီတင်းကျက်မှုကအောင်မြင်ရင်ဆက်လုပ်တင်တယ်မအောင်မြင်ရင်အခုချိန်ထိမြန်မာပြည်မှာ Facebook ကတော့အလုံးလဲသုံးနေအခုလဲသုံးနေရတယ်အားလုံးလုပ်လို့ရမယ်အဲ့ဒါကိုမအောင်မြင်တဲ့အရာကြီးတခုခင်ဗျားတို့ဘာကြောင့်ဆက်လုပ်နေလဲဒါကခင်ဗျားတို့ရဲ့စီမံခန့်ခွဲမှုတွေနော်ညံဖြင်းမှုတွေလို့ကျွန်တော်ကပြောရမှာနောက်ထပ်ပေါ့ဗျာနော်အဲစစ်ဖြစ်တဲ့နေရာတွေမှာ line တွေလျှောက်ပိတ်ကိုလိုင်းပိတ်ဒီလိုင်းပိတ်ဟိုလိုင်းပိတ်ဒီလိုင်းပိတ်အဓိပ္ပာယ်ကတော့သတင်းစီးစင်းမှုတွေခင်ဗျားတို့ကတော့ပိတ်နေတယ်ခုခေတ်ကပိတ်ချင်တိုင်းပိတ်လို့ရတဲ့ခေတ်မှာဟုတ်တော့နော်ခုဆိုရင် Starlink လို့ပါလို့ဥပမာဖြစ်ဒါဒီ Elon Musk ကလုပ်တဲ့ Elon Musk လုပ်ထားတဲ့ဒီမျိုးပေါ့ဒီဂျူလူးနဲ့ကြားရိုက်ဆက်သွယ်နိုင်တဲ့စနစ်တွေသုံးနေတယ်ကျိုးဆိုရင်ဖုန်းတွေဆိုလို့ရှိရင်လည်းဒါပေါ့300ကျော်လောက်ပေးလိုက်လို့ရှိရင်ကြိုက်တဲ့နေရာနဲ့ဖုန်းပြောလို့ရတဲ့အတိုင်းအတာမျိုးတွေရှိနေတယ်အဲ့တော့တပုံပေါ့အပုံစစ်သွေးကြွတွေကဒါကိုကောင်းကောင်းအသုံးပြုနေနော်အင်တာနက်လည်းကောင်းကောင်းအသုံးပြုသူတို့ချင်းချင်းချိတ်ဆက်မှုတွေကတိတ်ကောင်းနော်သူတို့ဖုံးပြောမှုတွေကတိတ်ကောင်းတိတ်နော်ဒါတွေကိုဖြတ်တောက်ခြင်းနဲ့အတွက်ကြောင့်မို့လို့အဲခင်ဗျားတို့ line တွေဖြတ်တယ်အင်တာနက် line တွေဖြတ်တယ်ဒါပေမဲ့အဲ့ဒီ line တွေဖြတ်တဲ့အဓိကအကြောင်းရင်းကသူတို့တွေမနေ့ကဆက်တွေကို internet line တွေဖြတ်တဲ့ဟာကိုပြောပြနေနော်ဒီနေ့ချိတ်ဆက်တွေပြက်စီခြင်းလို့မဟုတ်ဘူးလားအဲ့ဒါမှမဟုတ်ဘူးဒါရည်ရွယ်ချက်ကအဓိကခင်ဗျားတို့အခုဘာဖြစ်နေဆိုတော့ဟိုရားတာကကောင်းကုတ်တာကဖင်ဖြစ်ကိုကအင်တာနက်ဖြတ်ခြင်းဖုန်းလိုင်းဖြတ်ခြင်းဘာသူတော့မှဖြတ်တာမဟုတ်ဘူးကိုလူကိုပြန်တတ်တဲ့ကိုလူကိုပြန်ဖြတ်တဲ့ပုံစံမျိုးဖြစ်တယ်တစ်ဖက်ရန်သူကသူတို့ကသူတို့ချိတ်ဆက်တွေရှိနေပြီလားเนาะဟိုအားလုံးချိတ်ဆက်ပေးနေတဲ့အတိုင်းအတာမျိုးတွေနဲ့အဲသူတို့အင်တာနက်လိုင်းတွေကောင်းကောင်းသုံးနိုင်တယ်သူတို့ဖုန်းလိုင်းတွေကောင်းကောင်းသုံးနိုင်တယ်ဟုတ်တယ်သူစီရေးသတင်းတွေကောင်းကောင်းဖြန့်ဝေနေတယ်အဲ့တော့ခင်ဗျားတို့ဒီ NASA ကရဲ့လုပ်ပုံကကိုကဖုန်းလိုင်းတွေဖြတ်လိုက်တယ်အင်တာနက်လိုင်းတွေဖြတ်လိုက်တာအဖက်ရန်သူကိုမထိပဲနဲ့ကိုလူတွေရည်ရပြန်ထိကိုလူတွေမှာထားပါတော့ကျွန်တော်တို့ဒီ line ပေါ်ကနေပြီးတော့အားပေးစကားပဲဖြစ်ဖြစ်စစ်တင်းရလို့ပေးကျင်တာပဲဖြစ်ဖြစ်ဟုတ်လားတတိပေးကျင်တာပဲဖြစ်ဖြစ်ပြည်သူလူထုနဲ့အဆက်အသွယ်ပေါ့ချိုးနေရာတွေမှာကျွန်တော်တို့ထောက်အားပေးထောက်ခံတဲ့အဆက်အသွယ်ရတဲ့အဟောက်အရေးကြီးရဲ့တို့တွေအတွက်စိတ်တက်ခွန်အားတွေပေးကျင်တာပဲဖြစ်ဖြစ်အဲ့တော့အဲ့လိုမျိုးပေးလို့ရတဲ့အတိုင်းအတာတွေရှိတယ်နော်အဲ့ဒါကိုခင်ဗျားတို့ကဖြတ်တဲ့ internet line တွေဖုန်း line တွေဖြတ်တာကကိုလူကိုပို့ပြန်ပြီးတော့ပို့ပြန်ပြီးဒုက္ခပေးနေတာလွယ်လို့ကျန်တာဘာမှမဖြစ်အဲ့တော့ခင်ဗျားတို့ရဲ့ဒီအတော့မကြတဲ့ပေါ့နော်ဒီကျွန်တော်အမြဲတမ်းပြောနေသလိုပေါ့ဟိုရှေ့နွားသွားရနောက်နွားသွားတဲ့နောက်နွားလိုက်တဲ့ပုံစံမျိုးတွေဖြစ်နေတယ်အဲကြောင့်မလို့ခင်ဗျားတို့ရဲ့အခုဖုန်းလိုင်းဒီအင်တာနက်လိုင်းတွေဖြတ်တာကအဖုံကမထိပါဘူးကိုလူကိုပဲပြန်ပြီးထိနေတာဖြစ်တဲ့အတွက်ကြောင့်မလို့ခင်ဗျားတို့ရဲ့စီမံခန့်ခွဲမှုတွေအသိဉာဏ်တွေအုံနောက်တွေအားလုံးကိုလည်းနည်းနည်းပါးပါးကျွန်တော်တို့စဉ်းစားစေချင်တယ်နော်နည်းနည်းလေးစဉ်းစားစေချင်ပြီအပတ်ကတပုံကလိုင်းရောလိုင်းတွေသိပ်ကောင်းပါတယ်နော်အဲအဲ့တော့ခုမှစဉ်းစားမလို့လုပ်လို့နော်အခုဆိုရင်ခင်ဗျားတို့အသုံးပြုတဲ့လက်နက်တွေကိုကျွန်တော်တို့ကြည့်ပါတယ်။ငါကြည့်တဲ့အတိုင်းအတာမျိုးမှာလဲ drone ဆိုလဲတုံးလာပါတယ်။ကောင်းပါတယ်နော်။ကျွန်နေရာတွေမှာလဲတုံးလာတယ်ကျွန်တော်တွေ့ရတယ်။ဒါပေမဲ့တော့လက်နက်ပေါက်ကွဲအားတွေအားလုံးကနိုင်ကြီးတယ်။နိုင်တော့သွားတွေ့ရတယ်။နော်ဒီဘာကြောင့်လဲအတန်ဖုံးကမှခင်ဗျားတို့ဒီကြောက် drone ဘုံနဲ့တာသေးတဲ့ပုံစံမျိုးဖြစ်နေတယ်။ကျွန်တော်တို့ drone ကဒီမှာကြာလို့ရှိရင်ကျွန်တော်တို့အဲ့ဒီပတ်ဝန်းကျင်ဘယ်လောက်တောင်သွားလဲဆိုတော့ကျွန်တော်တို့ကြည့်ရမှာပေါ့ဗျာနော်အဲ့တော့ခင်ဗျားတို့ရဲ့ TR တွေ PR တွေအားလုံးကနည်းနေပါသေးတယ်ဟိုကျွန်တော်တို့ပြောချင်တယ်နော်ဟုတ်ပြီအဲ့ဒါကြောင့်မို့လို့ကျွန်တော်ပြောချင်တာကလေဟိုလက်နက်အင်အားအသုံးပြုမှုတွေမှာလဲသေသေချာချာဟိုအသုံးပြုပါနော် TR မိအားပေါ့ TR တွေကောင်းပါတယ်ခင်ဗျားတို့ဘူးလုံနေပုံစံနေကျွန်တော်တို့အဲတစ်ဖက်ကတတိယကိုကျွန်တော်လေ့လာကြည့်တဲ့အခါမှာအဲခင်ဗျားတို့ဒီတက်မလို့ဘက်ကလည်းအနံ့ခံတော်တော်ကောင်းတယ်လို့ကြားသိရတယ်အတိပ္ပယ်ကတော့အဲဘုံတင်းနဲ့ပတ်သက်ပြီးအနံ့ခံတိတ်ကောင်းတယ်အနံ့ခံတိတ်ကောင်းရင်တိတာနဲ့ drone နဲ့သွားပြီးတော့ပြစ်တယ် drone နဲ့ချပါဘူးနော် drone တော့မှအသေးခံ drone ပေါ့
ဒီကန် drone ထိအသုံးပြုနေအောင်ကျွန်တော်တွေ့ရတယ်ဒါပေမဲ့တော့ပေါက်ကွဲအားတွေနည်းနည်းပို့ပြီးတော့ပြင်းစေချင်တယ်ကျွန်တော်တို့ပေါက်ကွဲအားတွေပြလိုက်တဲ့ခါမှာဩဘာမှလည်းအဲ့လောက်ထိလည်းမဟုတ်ပါလားဆိုတော့ကျွန်တော်တွေ့ရတယ်အဲကြောင့်မလို့အဲဒါတော့သတိထားစေချင်တယ်ပေါ့နော်အဓိကကျွန်တော်ပြောချင်တာကခင်ဗျားတို့ internet line တွေဖြတ်တာကပြည်သူပဲဒုက္ခရောက်ပါတယ်နော်နောက်ထပ်ဟုတ်တယ်ပြည်သူပဲဒုက္ခရောက်ပါတယ်ကိုယ့်လူတွေပဲဆက်သွယ်တွေပြတ်ပြီးတော့ကျွန်တော်ကိုယ့်လူတွေပဲတရင်ချက်လက်ကိုပိတ်ခံရတာပါနော်တစ်ဖက်ကတပုံကခင်ဗျားတို့ကိုရီတုံရီပြနေတယ်ခင်ဗျားတို့ internet line ဖြတ်တဲ့ကိစ္စတွေအားလုံးကိုနော်အဲ့တော့အခုကျွန်တော်တို့ခုနကကျွန်တော်စာပြောခဲ့သလိုပါဗျာနော်တော်လန်ကြီးတော်လိုင်းရေးလုပ်တယ်တော်လိုင်းရေးလုပ်တယ်တော်လိုင်းနိုင်ငံကမြင်းညော့ထားတယ်ထားပြီးတော့မြို့တွေသိမ်းတယ်အဲ့ဒီမြို့တွေသိမ်းတဲ့အတွက်ကြောင့်အခုဆိုလို့ရှိရင်လည်းတော်လိုင်းကမြင်းညော့ထားတာမဟုတ်ဘူးအာနာကိုမတရားသိမ်းလို့ဒီလိုဒီလိုဖြစ်လာအဲ့ဒါလေးထည့်ပြောပါအောင်ကိုမောင်ရေကျွန်တော်လေပိုင်းမှာမင်းပြမြို့နော်အမင်းပြမြို့အောင်ဖြစ်ပါတယ် sorry တော်တို့မင်းကင်းမြို့မင်းကင်းမြို့ဆိုလို့ရှိရင်လည်းအခုဆိုစစ်နေရင်ဆိုင်နေအားလုံးသိမှာပါနော်အဲ့တော့မင်းကင်းကကြိုတင်သတင်းရတယ်လာနေတာလည်းသိတယ်ဒီရသားနဲ့မင်းကင်းကိုမကာကွယ်နိုင်ရတဲ့အကြောင်းရင်းကခင်ဗျားတို့နာဆာကရဲ့စီမံခန့်ကိုခန့်ကွဲမှုပေါ့နော်အဲဒီနာမခမှာနော်စီမံခန့်ကွဲမှုလုံးဝညံ့ဖျင်းနေတာကျွန်တော်တို့ပြောရမှာပေါ့နော်ဒီမင်းကင်းသတင်းကမတိုက်ခင်တည်းကလည်းသိတယ်အင်အားဘလောက်ဆိုတော့လည်းသိတယ်လာနေပြီဆိုတော့လည်းသိတယ်ဘဲရွာကိုဝင်နေပြီဆိုတော့လည်းသိတယ်ပြည်သူစစ်တွေကလည်းခံချတယ်ဒါကိုတော့မှခင်ဗျားတို့ကမတားနိုင်မစည်းနိုင်တဲ့အခုဆိုရှင်မင်းကင်းမျိုးတဲ့အထိသူပြစ်ကိုပြစ်နေရတဲ့အတိုင်းသားမျိုးဆိုတာများတော့เนาะရန်သူတရင်ကြိုရသည်ကြိုလဲလုံနိုင်အဲ့တော့ကိုမတားနိုင်ဘူးဆိုတော့ခင်ဗျားတို့ဒီနာဆာကမှာတော့စီရေးစီရတယ်မှာရန်ကိုအနည်းအပြည့်ဆိုရင်စစ်စိတ်စစ်သွေးညံ့တာလားစီမံခံခွဲမှုညံ့ဖျင်းတာလားတော့မသိဘူးအကုန်လုံးပဲအဲမင်းကင်းမျိုးအခုဆိုရင်စစ်မှတ်စုံထဲမှာလုံးဝကိုရောက်နေပါပြီเนาะညံ့တာမဟုတ်ဘူးပြတယ်ပေါ်ဆလို့ဖြစ်တာတူတူเนาะဟုတ်ပါအဲ့ဒီတော့ကြောင့်မလို့ကျင်းကအဲ့ဒီမှာဘယ်လိုလဲဆိုတော့ကျွန်တော်တို့အမြဲတမ်းပြောနေသလိုပြည်သူစစ်နဲ့တည်းကိစ္စကပြီးတယ်အဲ့တော့ခင်ဗျားတို့အမှပြည်သူစစ်ကိုခန့်အပ်မှုစီမံခန့်ခွဲမှုတွေမှာအလုတ်လုတ်မှုအားနေတာလားခင်ဗျားတို့အားရင်အိတ်နေဖို့စဉ်းစားတာလားမသိဘူးပေါ့ဗျာနော်အပြည်သူစစ်တွေကလက်နက်ပေးပါလက်နက်ပေးပါဆိုတော့လက်နက်ကိုနေုံတေချာရက်လာအထက်နဲ့အောင်းနေအားအဲ့ဒီကြားထဲမှာပဲပြည်သူစစ်ကလက်နက်မရအောင်လက်နက်မရတဲ့ခါကျတော့တစ်ဖက်တစ်ပုံကဝင်လုံးသွားတော့ပြည်သူစစ်တွေခင်ဗျာအများကြီးဆုံးရှုံးသွားပြီပြည်သူစစ်တွေအကုန်လုံးကတတိကောင်းတယ်ချကျင်တယ်တိုက်ကျင်တယ်ဒါပေမဲ့သူတို့ကလက်နက်မရှိဘူးသူတို့ကပြည်သူစစ်လို့နာမည်တင်လိုက်တာကိုယ့်ကိုအသက်ခံမှုအောင်ဖြစ်သွားတယ်အဲ့ဒါအဓိကပါလဲဆိုရှင်များတို့ရဲ့ဒီစီမံခန့်ခွဲမှုကတအားညံ့ဖြစ်နေအခုသတိတိုင်းမင်းကင်းမြို့နော်ကျွန်တော်တို့အဲ့ဒီအလဲပိုင်းကမင်းကင်းမြို့မှာပြဿနာဖြစ်ဒီလိုမျိုးအခုလိုမျိုးစိတ်မကြုံလာတာခင်ဗျားတို့အသုံးမချဘူးပါအဲ့တော့ပြည်သူစစ်တွေအားလုံးကတိုက်ချင်ရတာနဲ့လက်နက်မရှိဘူးလက်နက်မရှိတော့ပါဖြစ်တယ်အဲ့တော့တစ်ဖက်တစ်ပုံကိုမတားဆီးနိုင်ဘူးအတားဆီးနိုင်တာအဲ့ဒါအဓိကကတော့ခင်ဗျားတို့ရဲ့အလဲမှာအလုတ်လုတ်တာညံ့ဖြစ်နေလားခင်ဗျားတို့ရဲ့အထက်ကပဲတွေ့ဝေတာလားတော့မသိဘူးညခုလုံးပါပဲနော်ရှိတဲ့သူတောင်းနဲ့လက်နက်ပြည့်စုံအောင်မတက်ဆင်ပြနိုင်ဘူးသိကောင်းတယ်မေးဘူးဒါလေးဟုတ်ပါလေလက်နက်ပြည့်စုံအောင်မတက်ဆင်ပြနိုင်ပါဘူးအဲ့တော့ခုခင်ဗျားတို့လက်နက်တက်ဆင်မှုမှာအရင်အားနေနေပါလေနော်ဒီလူစစ်အတိုင်းတာမှာအဲ့တော့စစ်မှုထမ်းဟုတ်တယ်တိတ်မှန်တယ်စစ်မှုထမ်းဥတွေတွေပြထမ်းတယ်အားလုံးကိုလက်နက်တက်ဆင်မှုမပြောနဲ့အခုလက်ရှိရှိနေတဲ့ကျွန်တော်တို့ဒီလူစစ်တောင်မှာပဲဟိုလက်နက်အပြည့်စုံမတက်ဆင်နိုင်တာကျွန်တော်ကောင်းကောင်းသိပါတယ်အခုခင်ဗျားတို့ကျွန်တော်ပြီးခဲ့တဲ့ live မှာကျွန်တော်ပြောခဲ့ပါတယ်เนาะဟိုလက်နက်တက်ဆင်မှုကဟို NUG က20ရာခိုင်နှုန်းလောက်ပဲတက်ဆင်နိုင်သေးတယ်ခင်ဗျားတို့က40ရာခိုင်နှုန်းပဲတက်ဆင်နိုင်သေးတယ်ဒါပြည်သူစစ်ကိုပဲရှိသေးရယ်เนาะကျွန်တော်မဖြစ်မနေဝင်လာမယ့်ကျွန်တော်နောက်ထပ်ဒီစစ်မှုတန်းအနေနဲ့ပတ်သက်ပြီးတော့စစ်မှုတန်းမဖြစ်မနေဝင်လာမယ့်ဒါပြည်သူစစ်မှုတန်းဥပဒေနဲ့ဆိုအဲ့မှာလက်နက်တွေအများကြီးလိုမှာခင်ဗျားတို့အင်အားနောက်ထပ်တစ်နှစ်တစ်နှစ်ကိုကျွန်တော်ကြားတာ6000ဆိုတဲ့6000ခေါ်မယ်ဆိုတော့အဲဒါနဲ့ပတ်သက်ကျွန်ဆက်ပြောပါမယ်အဲ့တော့အဓိကအခုအဲမင်းကင်းမျိုးဒါမျိုးဖြစ်သွားတာဆိုတော့ဒီမှာကျွန်တော်တို့အဓိကအားဖြင့်အပြစ်တရားမယ်ဆိုခင်ဗျားတို့အဲ့ဒီစီမံခန့်ခွဲမှုတွေနော်ညံ့တာလားထင်သေးတာလားပော့ဆတာလားတော့မသိဘူးပေါ့ပြည်သူစစ်တွေလုံးဝလက်နက်မရဘူးလက်နက်မရဘူးရတဲ့အဖွဲ့ကလည်းအဖွဲ့မှရှိဥမာပြခုရုံရုံကြီးကြီးနဲ့လက်နက်ရနေတဲ့အဖွဲ့စည်းတော်မှာပဲတရားရဂိုင်းတော့လက်နက်မရဘူးเออๆๆเนาะแล้วมันย่าแล้วตรุก็บ่รู้ลงเลยเค้าเจ้ารู้โหเค้าเจ้ารู้เนี่ยตั้วกูไต่ผู้สู่ดาမျိုးหาดูอินอ้าก็ชื่อตําหนอเนี่ยชื่อนั้นมากูไต่ผู้แล้วดูอินอ้าก็ชื่อไปแล้วไล่เลยฉะนั้นだแม้เค้าเจ้ารู้ไปได้เล่นๆเนี่ยโหอกลงมาเล่นๆปี้ส่งไม่ชื่อแต่คาจ้ะรอตรุก็ตั้วไต่ตาพี่แหละตรุอยู่ว่าดูนอกก็เนี่ยตะบงก็วินซี้แต่คาจ้ะรอเค้าเจ้ารู้ตาวินมาเอออธิกาก็รอโหเค้าเจ้ารู้ไอ้สีมันขั้นกวยหมู่ดิเนาะตะอาโก
ညံ့ညံ့နေပါစီမံခန့်ကိုစမကပြောတယ်ပြောတော့နိုင်ငံသားတွေဟုတ်ပါတယ်နိုင်ငံသားတွေလက်နက်တွေကိုရောင်းပြန်ရောင်းစားနေတာအမှန်တယ်အဲ့မဲ့အခုအချိန်နေမှာကလက်နက်ကမရှိလို့မပေးနိုင်တာမဟုတ်ဘူးခင်ဗျားတို့တပုံစီကနေမိထားတဲ့လက်နက်တွေအများကြီးရှိတယ်နော်တပုံစီကနေဥမာပြောစစ်သေးကြ NDP ရဲ့အုပ်စုတွေကပြောပြနေပြောတာနော်အဘကသူတို့လက်နက်တွေယူသွားတာမနေဘူးဒီကနေရထားတဲ့လက်နက်တွေအများကြီးရှိတယ်ဒါတွေကိုပြန်ပေးအောင်ရဒီနေရာမှာစီမံခန့်ခွဲမှုနဲ့လက်နက်ဝင်များမှုတွေမှာအားနေတာကိုပြောပြတာနော်ဟိုတကယ် MA series တွေရှိတယ်အခုပြည်သူစစ်ကိုပေးတာတွေအားလုံးကတော့လက်နက်အားဖြင့်သုံးတက်တဲ့သူတွေကောင်းတဲ့လက်နက်မျိုးပဲဖြစ်တယ်။အိဗေကတော့ G3 G4 တွေဆိုတာမျိုးပါတော့ကျွန်တော်တို့ဟိုကြီးပြကြီးပေါက်အားပြင်းတယ်နော်။အားလည်းလေးလံတယ်ပြင်းပြမှတ်လည်းတဲ့ပါ။သိကောင်းတဲ့လက်နက်တွေပါ။ဒါပေမဲ့တော့ဒါတွေကကြာဟိုဘောင်းပြီးတော့ခစ်ဆွေးလက်နက်တွေခစ်ဆွေးလက်နက်တွေဆိုရင်အခုချိန်ထိလည်းအသုံးဝင်ဆဲပဲဖြစ်တယ်။အခုပဲရှိတယ်။အဲရန်သူက AK အပေါ်သားတွေကင်တဲ့အချိန်မှာကိုက G3 G4 ကဝေးပြစ်တော့သိကောင်းပါ။အနည်းပြစ်ဆိုလို့ရှိရင်တော့လည်းတမျိုးပေါ့။နည်းနည်းလေးအခက်ခဲရှိနိုင်တယ်လို့အခုလက်နက်ခုရှိနေလက်နက်တွေကိုမရှင်းနိုင်ဘူးလို့ကျွန်တော်တို့ကအဓိကပြောချင်တာ။အဲ့တော့ဒီနေရာမှာစီမံခန့်ခွဲမှုတွေညံ့နေပြည်သူစစ်အင်အားကထားပါတော့1000ရှိတယ်ဆိုရင်ခင်ဗျားတို့ကအဲ45 450ရောက်50လောက်ကိုပဲခင်ဗျားတို့လက်နက်တက်စင်နေတယ်။တက်စင်နေတဲ့ခါကျနောက်ထပ်ရောက်900ကလက်နက်မရှိဘူး။လက်နက်မရှိတဲ့ခါကျတော့လက်နက်နဲ့ခင်ဗျားတို့စီမသွားပူပေါင်းပါဘူး150။ဒီ150ကျန်တဲ့ဟိုလက်နက်ကျွန်တော်တို့150နဲ့ဒီရွာကိုပြန်စောင့်ရှောက်အောင်ဒီမြို့ကိုပြန်စောင့်ရှောက်အောင်မြို့တစ်မြို့ခင်ဗျားတို့မြို့တစ်မြို့ခင်ဗျားတို့ပိုင်စားပေးတဲ့နေရာမှာလဲမရှိဘူးဆိုရှင်တော့အဲမိုင်90မိုင်100ပတ်ဝန်းကျင်တော့မှရှိမယ်အဲ့တော့ဓာတ်တွေကိုကာကွယ်ဖို့ဆိုတာသူတို့တက်တဲ့ခက်ခဲရှိတယ်အဲ့တော့ဒီတည်သူစင်ဘူးယူဟာကိုခင်ဗျားတို့ကောင်းထဲပေါ်နေတဲ့ပုံစံတွေကစီမံခန့်ခွဲမှုညံ့ချင်းလုံးနေပြီးတော့အထက်အောက်ဟိုအရန်ပေါ့ကြာလုံးနေတယ်ပေါ့အထက်ကလည်းကျွန်တော်အများနဲ့ပြောလို့ဆို ECC ညောင် CC နဲ့နော် EO EO နေတယ်အလေကလည်းလုတ်ကိုတည်တည်ချာချာမလုတ်အဲ့တော့ဒီကအောက်ခြေပြည်သူစစ်နဲ့အောက်ခြေပြည်သူစစ်တွေပဲဒုက္ခရောက်တာများပါတယ်အဲ့တော့အားကြောင့်မလို့အခုမင်းကြီးမျိုးဒါမျိုးဖြစ်ရအကြောင်းရင်းကနံပါတ်1ချက်ကခင်ဗျားတို့ဖွဲ့ထားတဲ့ပြည်သူစစ်တွေလက်နက်ပြပြည့်စုံတာနံပါတ်1တကြောင်းနံပါတ်2တကြောင်းကခင်ဗျားတို့ရဲ့စီမံခန့်ခွဲမှုဒင်းကျူရတဲ့အင်အားဘလောက်ရှိတယ်ဘယ်နေရာမှာဘလို့လာနေပါဘူးဆိုတာသိရသားနဲ့တားမြစ်မှုမလုပ်တာကတော့ဒါတွေကိုဟိုကာပြစ်ပြပြเนาะခွာပြတယ်เนาะနောက်တစ်ခုကခင်ဗျားတို့ပို့သိပါလိမ့်မယ်ကျွန်တော်တို့ကတော့လေ့လာမှုတွေဒီစစ်သတင်းတွေလေ့လာရင်းနဲ့သိတာပါเนาะအဲ့နေရာတွေအားလုံးကျဲတင်ကျဲထားရမယ်เนาะပြစ်တင်ပြစ်ထားရမယ်ရန်သူတည်နေရဲ့ position ပြတ်သွားအောင်ဒီဓာတ်တွေလည်းမလုပ်ထားတဲ့အတွက်ကြောင့်မဟုတ်အခုမင်းကြီးမျိုးဒါမျိုးကြရတဲ့အကြောင်းရင်းကမကြတော့မကြသေးဘူးပေါ့ညမှာအခုသူပြစ်ကိုပြစ်နေအခုလုံးနေကြပါတယ်ပြောမယ်ဆိုတော့မင်းကြီးမျိုးတည်းထိရောက်နေပြီပေါ့เนาะကြာပြီတော့တော်တော်လေးကိုခင်ဗျားတို့ရဲ့စီမံခန့်ခွဲမှုတွေညံ့ချင်းတယ်လို့ကျွန်တော်တို့ကတော့ပြောချင်တယ်ကဲမကူမောင်ရဲ့ဗီဒီယိုကတော့လောက်ပါမယ်နော်တော်တော်လေးတော့ပြောနေတာပါနော်ဒီပူတီစစ်တွေကိုဘုန်းကြီးကလည်းပူတီစစ်ကို PDF တွေကတော်ပြီးတိန်းတော့ပါနော်ပူတီစစ်တယောက်ခြင်ထားရတယ်လက်ပစ္စတိုတနက်ကကော်စီတီထိပ်ပြတနက်ဖြစ်နေပါနော်အဲ့တော့ပူတီစစ်တော်တော်များများကလည်းသူတို့လက်နဲ့တိမတက်စင်နိုင်သေးဘူးပါနော်တချို့ဆိုလည်းဂျင်းတဲ့ခံရတာပါနော်တကယ်တိုက်ပွဲလည်းဖြစ်ရောကော်စီတနက်နဲ့ဘာမှလုပ်လို့မရဘူးလေနော်အဲ့တော့ဒါသူကအတူပေါက်သူလောင်နေတာဖြစ်ပါတယ်နော်ဟုတ်ပြီဒါကတော့ကူမောင်ရဲ့လောင်နေတဲ့ဗီဒီယိုဝက်ပါပါเนาะဗီဒီယိုအစအဆုံးကြည့်ပြီးတော့ဒီရော့စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ကျွန်တော်တို့ဗီဒီယိုတစ်ပုဒ်နဲ့ထပ်တွေ့ကြတာပါเนาะ